အားလုံးမင်္ဂလာပါရှင်။အော်ပရာဟန်တာချန်နယ်ကနေပရိသတ်များအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေ။ပရိသတ်များအတွက်ကျွန်တော်ချန်နယ်ကနေတော်ရီမိုဆိုဝတ္ထုဇာတ်လမ်းများကိုတင်ဆက်ပေးနေပါရှင်။ဒီကနေ့မှာပရိသတ်များကတော့စာရေးဆရာခင်မောင်အေးမန္တလေးရေးသားထားတဲ့အခြေအနေနဲ့အခါခွင့်ဆိုတဲ့ဝတ္ထုလိုဇာတ်လမ်းလေးကိုနားဆင်ရမှာဖြစ်ပါရှင်။ဘေးအန္တရာယ်နဲ့ရင်ဆိုင်ရတဲ့အခါမှာတော့လူကကြောက်ရွံ့ထိတ်လန့်တက်ခြင်းကတော့ဓမ္မတာဖြစ်ပါရဲ့။မလွဲမရှောင်သာလိုအန်တရယ်ကိုရင်ဆိုင်ရတဲ့ဆိုရင်တော့မိမိရဲ့အင်အားစွမ်းရည်နဲ့ခုခံကာကွယ်တက်ကြပါတယ်မိမိရဲ့ခန္ဓာကိုယ်ထားပါအောင်မိမိနဲ့ပတ်သက်တဲ့သွေးသားနဲ့ချစ်စွာသောစနီးမယားတွေကိုထိပါရင်ဆိုရင်တော့ကျွန်တော်ကတော့မန္တလေးစေးသိပ်ပံက MBBS နောက်ဆုံးနဲ့အောင်ပေးတာနဲ့မတရားမျိုးနဲ့စေယုံကိုအစိုးရဆောင်ဝတ်တယောက်ဖြစ်ပြောင်းရွှေ့ခဲ့ပါတယ်မတရားမျိုးလည်းရတော့မန္တလေးရMinus 10လောက်ဝေးกว่าတဲ့ဆိုပါမယ်။တနားတစင်းအသွားလာမပြည့်ရှိနေရဲ့မန်းမြန်ကအတင်းကြောင့်အစားတောင်းအသုံးဆောင်ရှာပါခြင်းမရှိဘဲနဲ့အတော်တန်နေပြောပါရယ်။ခရမျိုးကြီးနဲ့မကွာဝေးလာဖို့ဆိုတော့မြို့သူမြို့သားတွေအနေနဲ့ရခင်မိမိနဲ့ပေါင်းတဲ့ဆက်ဆံရေးမှာရင်ကျေးဖို့ရလိုက်။စေယုံနဲ့မနေမဝဲမှာတည်ရှိရဲ့အိမ်တလုံးမှာလူပြိုတယောက်တည်းဖြစ်တော့ကျွန်တော်ငားရနေထားပါမယ်။တနေ့တော့ရာတီဥတုတာယာကြည်လင်းလျက်ရှိတဲ့ညနေခင်းမှာတော့မြို့ပိုင်ရှုံးလေးရဲ့တင်းနစ်ကွဲမှာရှိတဲ့တင်းနစ်ကစားလျက်ရှိကြတဲ့ကျွန်ုပ်ထံကိုတော့စင်ယုံတာဝန်ကြောင့်ဥထွန်းရွှေကြီးအပြင်းလွှားလျှောက်တယ်။ဥထွန်းရွှေရဲ့ပြောကြားချက်အရအရေးကြီးတဲ့လူနာတယောက်ရောက်လာတယ်လို့သိရပါတယ်။စင်ယုံကိုကမန်းကရန်လိုက်လာခဲ့တယ်။စင်ယုံကိုရောက်တဲ့အချိန်မှာပရိသတ်တရားဝိုင်းအောင်နေတယ်။လက်တစည်းရထားလည်းတွေ့ရတယ်။လူစုလူဝေးကိုတိုးဝှက်ပြီးတော့လဲဘေးကိုရောက်သွားတဲ့အခါမှာတော့လဲပေါ်မှာရှိတဲ့ကောက်ရိုးခင်းနေပေါ်မှာတောတရိတ်ဆန်တကောင်ကုတ်ချစ်ထားတဲ့တံရရီနဲ့တတိလေးလျက်ရှိနေတဲ့သုံးနှစ်သားလေးတယောက်ကိုတွေ့ရပါတယ်။စေခန့်တွင်းကိုတော့တောင်ဝင်ကြဆရာမတွေနဲ့တည်ယူလာပြီးကလင်းငယ်ရဲ့တံရတန်ချက်တည်းကိုတော့စေကျော်တုတ်တင်လို့လိုအပ်တယ်လို့စေဝါတွေနဲ့ပြုစုပေးပါတယ်။တံရရီတိတ်ပြီးတော့ပြင်းထန်လာခြင်းမရှိပါဘူး။လက်သေးတွေနဲ့ကုတ်ချစ်ထားတဲ့အလားအတဏီရလန်လို့နေရအနှံ့ပြမှာအရေပြားရေကွာလဲရှိတယ်။အနာအစိမ့်မတက်စေဖို့စေးတလုံးထိုးပေးပြရနောက်တော့ကတင်အလတ်တစ်ခုမှာတော့လူနာကလေးငယ်ကိုတော့နေရချပေးထားလိုက်ပါတယ်။ကလေးငယ်နဲ့အတူပါလာတဲ့ဖခင်ဖြစ်ပုံရတဲ့အသက်30ကျော်ခန့်လူကြီးကိုဖြစ်ပျက်ပုံတွေကိုစုံစမ်းစီတောသူတောင်သားတပါဝါညိုပေါင်းနဲ့အသားရေမြမထွားကြိုက်နဲ့ကိုလုံးကိုထဲတောင်တင်းကြက်ခိုင်နဲ့အသွင်ရှိတဲ့အရိပုဂ္ဂိုလ်ရဲ့ပြောပြချက်အရာ၎င်းကတော့မတရားအနေရွာတကြီးရွာသားဖြစ်လို့တောင်ယာပေးခင်လောက်ကိုင်းစားကြောင်းနဲ့၎င်းရဲ့စနီးတဲ့ဝရောကြားကန်လို့တည်ဆုံသွားကြောင်းသိရပါတယ်။ရွာတကြီးသားကိုထွန်းဆိုင်ရာအဖြစ်အပျက်တွေကိုအောက်ပါအတိုင်းပြန်လည်ပြောပြပါတယ်။ရွာတကြီးမှာတော့သုံးမိုင်ခန့်ကွာဝေးတဲ့ရွှေအိုးကြီးတောင်ချီမှာစိမ့်စုသားရနေတဲ့တတော်ကြီးရှိပါတယ်။ရွှေအိုးကြီးချောင်းပေးမှာတော့တတော်ကြီးအတွင်တတူပင်နေအလေးကြပေါင်းရောက်လဲရှိလို့ရွာတကြီးရွာရွာသူရွာသားတွေဟာတတူသီးတွေကိုတော့ရာသီအချိန်ကြရဲဆိုရင်နှစ်စင်သွားရောက်ပြီးစုခူးကောက်ယူကြစမြဲဖြစ်ပါတယ်တတူသီးတွေကတော့အလုံးကြီးလို့ခြုံလွန်းလာရဲဆိုတော့မတရားစေအတွင်တလုံးကိုတော့ငါးပြခန့်နဲ့လက်မလဲအောင်ရောင်းချရတယ်လင်သားယောက်ျားတွေဟာလေယာကိုင်းကျွန်းလုပ်ငန်းတွေနဲ့ဝမ်းစာအတွက်ပင်မတကြီးလောက်ကန်ရှာဖွေနေတဲ့အချိန်မှာတော့အိမ်နောက်တဲ့အမျိုးသမီးတွေနဲ့ရွာသူအပြိုတစုံကလည်းရာသီအလိုက်လွယ်လွယ်စုခုကောက်ယူရုံနဲ့တနေ့ကိုတစ်ချက်ခွဲနှစ်ချက်လောက်ရနိုင်တဲ့လုပ်ငန်းကိုတော့အလင်းတင်တယ်လို့လောက်ကန်ကြတာဖြစ်ပါတယ်။မနက်စောစောရွာထွက်လို့တစ်တူသီးတွေကိုစုခုသေးဆောင်ပြီးတော့ရွာကိုမုံမတက်ခင်ပြန်လေရောက်ရှိကြတယ်။ယနေ့တော့လေအာယုံမတက်ခင်မှာပဲရွာကမျိုးသမီးတတိုက်ကတော့တစ်တူသီးခုတက်လာခဲ့ကြတယ်။ဒီမျိုးသမီးအုံနဲ့အတူတော့ကိုထွန်းစင်ရဲ့ဇနီးမငွေရင်လေသုံးနှစ်သားငယ်ကျော်သိန်းလေးကိုခေါ်ဆောင်ပြီးတော့လိုက်ပါလာခဲ့တာဖြစ်ပါတယ်။ဝေဦးကြီးတောင်ချီကိုအသွားလန်းခင်းရတော့တင်းတိုက်ဝါကုတ်လဲတွေကသွားလာရလန်းဖြစ်တယ်ဆိုတော့မပင်မပန်းလဲလန်းအတိုင်းတတောင်တတာသွားလာနိုင်တယ်။ကိုထွန်းစိန်တို့ဇနီးမောင်နဲ့အနေနဲ့ရလင်မယားသားဖာ၃ယောက်တည်းရှိတဲ့အတွက်လေကျော်စိန်လေးကိုတော့တစ်တူတီခူးတဲ့နေရာကိုတော့ခေါ်ဆောင်လာခဲ့ရခြင်းဖြစ်ပါတယ်။ရာသမားကြီးဦးထွန်းစိန်ကတော့မိုးလင့်လာနဲ့ရာလုပ်ငန်းအတွက်ရာရဲကိုသွားခဲ့ရတယ်။တောင်ချီစီကိုရောက်တဲ့အခါမှာတော့အသီးသီးတက်တူပင်နေရာတက်တူသီးတွေကိုစုခူးတဲ့သူစုကောက်တဲ့သူကောက်လဲရှိကြတယ်။မငွေရင်ကလည်းကြော်သိန်းလေးကိုတော့တစ်ပင်တစ်ပင်အောင်မှချလို့အနေနာကနေတက်တူသီးတွေကိုလိုက်လံပြီးတော့ကောက်ယူနေတယ်။
ဒီခတ်တက်မှာတော့ရွာသူအမျိုးသမီးတယောက်ကတော့ကြောင်မတ်တစ်ခုကွဲလို့လူအုပ်ကိုချောင်းမြောင်းလက်ရှိရဲ့ကျောင်းကိုတွင့်လိုက်တယ်။ကျောင်းကိုတွေ့ရဲဆိုတာနဲ့ငဲတန်ပေါင်းအော်ဟင်းရင်ဥတီအောင်ပြေးလို့အဖော်ရိုတတိပေအော်ဟစ်ပါတယ်။မင်းရနို့အေးသာတော့ရေးကြားဟေးကြားပြေးကြပြေးကြရွာပြေးကြဟေးစစဝါဝါအော်တန်ထွက်လာတာနဲ့သစ်ပင်ချက်ကိုတက်ပြီးတော့တစ်တူသည်စုခုနေတဲ့အမျိုးသမီးတွေရောတက်တူသည်ကောက်လဲရှိကြတဲ့သူတွေပါကမန်းကတန်းရွာစီဦးတင်လို့ထွက်ပြေးကြတယ်။မန်းငွေရင်ကလည်းအော်တန်ကြားပြီးဆိုတာနဲ့ကစားနေတဲ့ကြော်သိန်းကိုရှင်ခွန်အတွင်းကိုတွင်းပွင့်လို့တကြိုးရဲပြေး။ဒါပေမဲ့ကလေးတစ်ဖက်နဲ့ပြေးရတယ်ဆိုတော့လွတ်လွတ်တေပြေးသွားကြတဲ့သူတွေမမေ့နိုင်ပါဘူး။နောက်ဆုံးကတကြောကြောအော်ပြီးတော့ကြံခဲ့တယ်။ကြော်သိန်းကလေးကလည်းကြောက်ရွံ့တော့အော်ဟစ်ငိုယုံလို့နေတယ်။ကြော်သိန်းလေးရဲ့ငိုတန်ကြောင်ကြားကမတ်ရွင်ကိုခနာချင်းတွေးရှိပြီးတော့အမြန်ဆုံးရောက်ရှိခုံအောင်လိုက်တယ်။ရှေးလက်တစ်ဖက်နဲ့တစ်ချက်သေးရိုက်ချလိုက်တာနဲ့မတ်ငွေရဲ့မြေပေါ်ပုတ်ကနေကြတယ်။တတိလည်းမသွားခင်မှာရင်ခွင်အတွင်းကကလေးကိုမထိခိုက်စေဖို့လက်နှစ်ဖက်နဲ့ပိုက်ချီထားခဲ့ရာကြောင့်ကြားကလဲမျိုးကိုကိုက်ခဲပြီးတော့အသက်ထွက်သွားခဲ့တဲ့အချိန်ကြော်သိန်းလေးကိုတော့ရင်ခွင်အတွင်းပွေ့ရသားပဲဖြစ်ပါတယ်။ဒီအတွက်ကြားကမတ်ငွေရဲ့အလောင်းကိုအနားမှာရှိတဲ့ကုတကူအတွင်းကိုဆွဲချီသွားတော့ကြော်သိန်းလေးပါပါသွားတယ်။ကုထဲမှာတော့ကြားမကြီးရဲ့တားငယ်ကြားကလေးနှစ်ကောင်ကစောင့်ဆိုင်လို့နေတယ်။မတ်ငွေရင်ရဲ့ရင်ခွင်တရတတိလင်မင်းမျိုးနေတဲ့ကလေးငယ်ကိုတော့ကြားပေါက်ဆလေးတွေရဲ့တဘာဝအတိုင်းလက်သေးတွေနဲ့ပုတ်ခတ်ကစားတယ်။ဒီချိန်မှာတော့ရွာတစ်ကြီးရွာသူအမျိုးသမီးတစ်တိုက်ဦးရဖာရပြေးလာကြတာကိုတော့ရာအတွင်းကဥထွန်းစင်ရဦးစွာတွေ့ပါတယ်။ရွာနဲ့ရာဆိုတာတခေါ်တတာပဲဝေးတယ်ဆိုတော့အကျိုးအကြောင်းနဲ့သိရှိပြီးရခါမှာတော့ရွာသားတွေကိုဆက်လက်အကြောင်းကြားဖို့ရွာသူတတိုက်ကိုလှုပ်လိုက်ပြီးရနောက်ရာတဲမှာတောကောင်တွေကိုကာကွယ်ဖို့အသင်ထားရှိရဲ့လှန်ကိုတချောင်းဆွဲတယ်။ပြီးတော့ဓမ္မတက်လက်နဲ့အရှင်နှလန်းတတာကျိုးတချောင်းကိုတဲဆောင်ပြီးတော့ဝေအိုကြီးတောင်ချေဦးတီထွက်လာခဲ့ပါတယ်။မကြခင်မှာတော့ကိုထွန်းစင်ရမိမိရဲ့ဇနီးမငွေရင်ကိုကြားခဲ့သွားတဲ့နေရာရှာတွေ့ပါတယ်။ကြားကတော့မန်းငွေရင်ကိုကိုက်ကြည့်သွားတဲ့စွကြောင်းအတိုင်းလိုက်ပါသွားတဲ့အခါမှာတော့ကြားမကြီးနဲ့ကြားငယ်ကလေးနှစ်ကောင်ရှိရဲ့ကိုတွေ့ဂူရဲကကြားမကြီးရဲ့မန်ဖီရဲ့အတန်ကြားပေါက်ကလေးရဲ့လက်ချက်နဲ့တအင်းအင်းညင်းညူလေးရှိနေတဲ့သားလေးကြော်သိန်းရဲ့အတန်ကိုလည်းဥထွန်းစင်ကြားတယ်။သားစောနဲ့ကိုထွန်းစင်ကတော့တလုံးစီယာမှာတွေးထားတဲ့စိန်သွားပေါ်မှာခြုံမြနေတဲ့လံကိုတင်းတင်းဆုံလို့တတိကြီးစွာထားလို့ကိုအတွင်းဝင်လိုက်ပါတယ်။သုံးပေခံဝင်သွားပြီးရဲ့အခါမှာတော့ဂူလို့ထင်ရတဲ့အတွက်မိမိဝင်သွားခဲ့တာဂူမဟုတ်ပဲနဲ့ချက်ကြားတစ်ခုဆိုတော့တွေ့ရတယ်။ဘေးတစ်ဖက်တစ်ချက်မှာတဘာဝအတိုင်းမတ်စောက်တဲ့ကြောက်နေတဲ့တပွဲဖြစ်လို့တောင်ပေါ်ကမိုးအခါစီးဆင်းလာတဲ့ရေစီးကြောင်းနေနဲ့မြေပြင်ကတိတ်အတိနဲ့ပြန်ပြိုးနေတဲ့မြင်းကြီးဖြစ်နေရလဲတွေ့ရတယ်။အကျဉ်ကတော့15ပေခံနဲ့အလျားပေ20ခန့်ကျဲဝင်နဲ့တစ်ဖက်အစုံမှာတော့မိမိဝင်ရောက်သွားတဲ့ဂူတပွဲတစ်ဖက်ကိုဒိုးရိုပေါက်ရောက်ရှိသွားနိုင်ပါတယ်။ဇက်ကောင်းကင်ကြီးကိုလည်းဟင်းလင်းတွေ့ရတဲ့အတွက်ချက်ကြားအတွင်နေအောင်ကြီးကလည်းကြည်လင်လို့နေတယ်။ချက်ကြားရဲ့ပြန့်ပြူတဲ့သဲပြန်တစ်ဖက်အစုံနောက်မှာတော့မတ်ငွေရင်ရဲ့အလောင်းကိုကြားမှကြီးကအသားတစ်ဖက်ဖဲ့၍စားတော့နေရကိုလည်းရင်နာပွေရတွေ့ရပါတယ်။တားငယ်လေးကြော်သိန်းကိုကြားမှကြီးရဲ့ဘေးတလန်လောက်အကွာမှာတတိလင်းလို့သွေးတန်တရေရေတွေ့ရတယ်။ကြားပေါက်စနကလေးနှစ်ကောင်ကတော့၎င်းတို့မိခင်ပေမှာညိတ်သက်စွာနဲ့လဲလျောင်အိတ်ဆက်နေကြတယ်။ကိုထွန်းစိန်ကိုတွေ့ရနဲ့မငွေရှင်ရဲ့အသားတွေကိုဖဲ့၍ကိုက်စားနေတဲ့ကြားမကအစာမနဲ့ဟင်းကနဲ့ဟင်းကနဲ့မန်ဖီပြီးတော့ဟိနေ။လူကတော့ဘလို့မှတော့ရမ်းမမှုပဲနဲ့မန်ဖီနေတာတကြောင်မရသောသားသောနဲ့ကိုအတွင်းကိုဝင်ရောက်လာခဲ့တာကတကြောင်ရာသမားကြီးကိုထွန်းစိန်ကတော့စိတ်သက်ခိုင်းမှပြင်းထန်ပါတယ်။လောလောလလမိမိရဲ့မျက်စိအောက်မှာရစလာရဲ့ကြားမရဲ့လက်ချက်နဲ့မရှုရက်စပွဲအသက်ဆုံးရှုံးနေခဲ့ပြီဖြစ်တဲ့ချစ်စနီမတ်ငွေရှင်ရဲ့အဖြစ်နဲ့ရင်တွင်းမှာဘလောင်ဆူလို့နေတယ်။ကြားမရဲ့သားနှစ်ကောင်ကြောင့်တုံးလုံးပက်လက်တတိလက်နေရဲ့သားကလေးကြော်သိမ်းရတော့တစ်ချက်တစ်ချက်ဒဏ်ရာရမခံမရက်နိုင်လောက်နာကျင်တာကြောင့်တအင်းအင်းနဲ့ညင်းညူလို့နေပြန်ပါတယ်။အဲ့လိုကိုယ်တိုင်ကြုံတွေ့ရတော့ကြေးကွဲဝန်းနေပွေရမြင်ကွင်းရကိုထွန်းစင်ရဲ့စိတ်အင်အားတွေကိုတို့တက်ပြင်းထန်လာစေ။ရင်ဆိုင်နေရတဲ့အန်တရဲ့ကောင်ကိုတော့လှန်တိုးတစ်ချောင်းနဲ့ရင်ဆိုင်နေရတယ်ဆိုတော့အတော်အသင့်ကြောက်မိအောင်တော့ဝန်ခံရမယ်။ဒါရောမှတွေးကြုံရင်ဆိုင်ရတဲ့အဖြစ်က
တေကာမတာသိရမယ်မိမိရဲ့ရှင်သွင်းမတည်သေးရဲ့တားငယ်ကလေးအသက်ရှင်နိုင်ဖို့အတွက်ထွက်လာမယ်ပြီးပြေးတွေ့ရမယ်မဟုတ်ပါလားကိုထွန်းစိန်ကတော့စိတ်အားကိုတင်းအန်ကိုကျင့်လို့လှန်သွားတွေကိုမိမိရဲ့ရှေ့မှာတော့လက်နှစ်ဖက်နဲ့ဇုံကန်ပြီးတလန်းချင်းရှေ့ကိုတက်လာခဲ့ပါတယ်ကြားမကတော့အလောင်းကိုခွပြီးတော့ရက်လျက်ရှိရာကမိမိရှေ့ကိုတလန်းချင်းတိုးလာတဲ့ရန်သူကိုတွေ့ရနဲ့ရှေ့ကိုခုန်ထွက်လိုက်တယ်တောက်ပြောင်စိမ့်လေနေရမျက်လုံးစုံနဲ့စူးစပြီးတော့တဟဲဟဲဟိမ့်လို့နေတယ်။အနောက်ရောက်တာနေမိမိရဲ့မျက်နှာအနီးကိုရောက်လာပြီဖြစ်တဲ့ကိုထွန်းစင်ရဲ့လက်ကလှမ်းသွားကိုရှေ့လက်တစ်ဖက်နဲ့လှမ်းပုတ်လိုက်ပါတယ်။ပုတ်လိုက်တဲ့အချိန်ကတော့တာမန်မြတာဖြစ်ပါတယ်။ဒါပေမဲ့နွားတကောင်တော့တုံကနေလဲသွားစေနာလို့ပြန်ထက်တယ်။လေထဲမှာတော့တင်းပုတ်ကြည့်တကူရမ်းလိုက်တယ်လို့ဝီးကနေအတန်ထွက်တယ်။ဒါရောမှအင်းအားကိုစူးစိုက်ထင်းကျုံလျက်မြင်းမြန်စွာလက်နှစ်ဖက်နဲ့စောက်ကန်ထိုင်လှန်သွားကိုတော့လွန့်ထွက်သွားအောင်လို့မပုတ်နိုင်ပဲနဲ့ကြားမိုင်းလက်တစ်ဖက်ကိုဖြတ်ကနေကွဲသွားစေ။သွေးရည်ကပိုက်ကိုဖောက်ထုတ်လိုက်တယ်လို့ဖြားထွက်လာ။ဝေါင်းကနေစူးရှာစွာနာကျင်စွာကြားမဟိမ့်လိုက်ပြီးတော့နောက်ကိုခုံအုပ်လိုက်တယ်။တက်မှန်ပြီးတော့တစ်ကြိမ်နှစ်ကြိမ်ဆန်းသက်တယ်။မိမိရဲ့လက်ဖဝါးသာလင်ချုံမြရည်လှန်သွားကြောင့်စုပ်ပြက်ကွဲပြေးသွားတယ်ဆိုတော့ကြားမှာရင်ဆိုင်လက်ရှိရဲ့လူသားကစူးဆိုင်ကြည့်ရင်အကြံရှူလက်ရှိရုတ်တရက်ကိုထွန်းစင်ရလှန်ကိုတော့တဲတောင်ပြင်ကိုရှစ်တက်တက်တဝက်ဆောင်းပြီးထောက်ထားလိုက်တယ်။ကိုကိုလည်းမုတ်ဆိုးဒုထောက်ထိုင်ချလိုက်တဲ့အခါမှာတော့ကြားမှာဖြက်ကနေလှမ်းပြီးခုံအုပ်တယ်။တက်တက်ကြီးမိမိအပေါ်ကိုလွှားကနေခုံအုပ်လာတဲ့ကြားမရဲ့ရင်းညွတ်စီကိုတော့လှန်ဖျားကိုဥတီထားလိုက်ပြီးလှန်ရိုးကိုတင်းတင်းကြီးကိုထွန်းစင်စုပ်ကန်ထားလိုက်ပါတယ်။လန်ဖျားကိုတော့ရင်းညွတ်နဲ့ထိလို့ချုံမြနေတဲ့အသွားတွေကစွတ်ကနေမျက်ဝင်သွားတယ်ဆိုတာနဲ့တပြိုင်နက်တည်းကြားမကကိုကိုလူးလွန်ပြီးတော့ထွက်လိုက်ပါတယ်။ဒါပေမဲ့လေလန်သွားကတော့အသားကိုတထွားခန့်ကွဲထွက်သွားစေခဲ့တယ်။ဒေါသတွေကြောင့်တကြောင်၊နာကျင်ခြင်းကြောင့်တကြောင်တဝောင်းဝောင်းနဲ့တန်ကုန်ဟိမ့်လို့နေတယ်။ဒါပေမဲ့လေအရန်ကရောတိုက်ခိုက်ခြင်းမပြုတော့ဘဲနဲ့ကိုခန္ဓာရောသေးပြင်မှာပြပြကလို့ဝတ်ထားပြရနဲ့ရန်သူရဲ့လှုပ်ရှားမှုကိုပဲမျက်ခြေမပြတ်စူးစမ်းကြည့်တယ်။အဲ့ဒီခဏမှာတော့ကိုထွန်းစင်ရမိမိမျက်နှာမူကြားရချက်ကြားထဲမှာတဖက်အပေါက်ကနေဝဝံတကောင်ဘုံကနေဝင်ရောက်လာတာကိုလှမ်းပြီးတွေ့လိုက်တယ်။ဝဝံကတော့လေးပတ်ထောက်လို့ကုန်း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 ဝင်လာပါတယ်။အဲ့ဒီလိုဝင်လာရာကနေချက်ကြားတွေ့အောင်ရောက်ပြီးဆိုတာနဲ့မိမိတယောက်တည်းမဟုတ်ပဲနဲ့ရန်သူတွေပါရှိနေတဲ့အဖြစ်ကိုတွေ့ရတော့ချက်ချင်းကိုကိုမှတ်ပြီးရှက်လိုက်တယ်။မြမလာရဲ့ရှေ့လက်နှစ်ဖက်ကိုစန့်တန်းပြီးတော့ပြေးတက်လာခဲ့ပါတယ်။ကြားမအတွက်ကမိမိအရှိမကိုထွန်းစိန်အပြင်နောက်ကချက်မှန်ရောက်ရှိလာတဲ့ရန်သူအသက်ကိုတွေ့ရတဲ့နဲ့ကိုကိုတပတ်လည်ပြီးလွားကနေခုံအောင်လိုက်တယ်။ဝဲဝံနဲ့ကြားတပြန်စီလုံးထွေးကြိုက်ခဲကောက်ချက်လို့နေတယ်။ဝဲဝံရဲ့တမားရဲ့လက်သေးဖျားတွေကကြားမရဲ့အသားတွေအလွှားလိုက်ပါသွားတဲ့နေတူ၎င်းရဲ့သူပေါ့နတ်မောင်နေရဲ့အမွှေးတွေကိုဖောက်ပြီးတော့အသားစရရကြားမရဲ့ပစက်တွေပါသွားပါတယ်။ကြားပေါက်ကလေးနှစ်ကောင်ကတော့ကြောက်ကြောက်ဖင်ပေးပြီးတော့မိခင်ကြားမနဲ့ဝဝံတိုက်ပွဲကိုအသားရှိုးပြီးတော့ငငိမ့်တက်တက်ကြည့်နေကြတယ်။တကောင်နဲ့တကောင်ထွေးလုံးပြီးတော့သူတပြန်ကိုတပြန်တိုက်ခတ်နေရဲ့တောကောင်နှစ်ကောင်ကလုံးထွေးရဲ့နဲ့တဖက်ကူပေါက်ကိုရောက်တယ်။တဝုံဝုံတဝောင်းဝောင်းကုတ်ခဲတက်ပုတ်နေကြတဲ့ဝဝံနဲ့ကြားအတွက်လူသားရန်သူတတိမထားနိုင်တော့ပဲနဲ့အဲ့ဒီလိုအသေးလေးတိုက်ခတ်နေတဲ့အခါမှာကိုထွန်းစင်ရတော့သဲပြင်ပေါ်မှာလဲနေတဲ့ကြော်သိန်းလေးကိုစက္ကနေပွေချိလိုက်တယ်။ပြီးရနောက်တော့ဂူရဲရနဲ့တကြိုးရဲတုတ်ချီတင်ပြီးရွာကိုပြန်ပြေးလာခဲ့ပါတယ်။ရွာကိုတော့သွေးရဲရဲချွေးတရွှဲရွှဲနဲ့ရောက်ရှိလာပြီးရွာသားတွေကိုအကျိုးကြောင်းရှင်းပြတယ်။ကြားပေါက်ကလေးတွေကငယ်သေးတော့လက်သေးရလေးနဲ့တန်ရအနာတရားနဲ့တတိမေးလျက်ရှိနေတဲ့ကြော်သိန်းကလေးကိုလဲနဲ့တင်လို့မတရားစိတ်ယုံကိုအမြန်ပို့ဆောင်ခဲ့ခြင်းဖြစ်ပါတယ်။ဒီတိုင်းမှာပဲဆောင်ဝင်ကြီးခင်ဗျာ။ကျွန်ုပ်ကလေးကိုကြားနေဝဝံကိုက်နေတော့မှပြေးပွေပြီးတော့မှဒီကိုတခါတန်းခေါ်လာခဲ့ရပါ။ကိုထွန်းစင်ကအဖြစ်ပြက်တီကိုပြုတ်ပြပါတယ်။ခင်ဗျာဇနီးအလောင်းကိုရခဲ့ပြီလား။ကျွန်တော်ကမေးလိုက်တယ်။ရွာရွာသားတွေစုပြီးတော့လိုက်သွားကြတော့မယ်ဗျာ။ကျွန်တော်လည်းမှုန်ထူနေတာ။ဝေရဲ့အလောင်းကိုတော့ကူရဲမဲကြားကတပိုင်းတစားစားထားတာလည်းတွေ့တယ်။ဒီကလေးကလည်းသွေးရရတအင်းအင်းနဲ့ညင်းနေတာ။ဒါကိုတွေ့ရပြန်တော့လေဖြစ်ချင်ရဖြစ်ဟဲဆိုပြီးကြောက်ဝင်တိုက်မိရပါ။ရာသမားကြီးကိုထွန်းစင်က
ရင်းနှီးနှားနဲ့ကျွန်တော်အမေကိုအပြေးပေးခဲ့ပါတယ်။ကျွန်တော်ကတော့ကိုထွန်းစင်ရဲ့ပြောပြချက်တွေကိုနားထောင်ပြီးတော့စိတ်ထဲမှာတွေးမိ။၎င်းရဲ့ရှင်နှင်းဖော်ရအဖြစ်အပျက်တွေကြောင့်လေကိုရိုင်းခံစားရတယ်လို့နားကြီးခဲ့ရပါတယ်။ဘေးအန္တရာယ်နဲ့ရင်ဆိုင်ရတဲ့အခါမှာလူကတော့ကြောက်ရွံ့ထိတ်လန့်တတ်တာကဓမ္မတာဖြစ်ပါတယ်။မလွဲမရှောင်သာလို့အန္တရာယ်ကိုရင်ဆိုင်ရတဲ့ဆိုရင်တ
kewin soyan o. Zanwa ro, jada maji uthun se ye, tiyak go ro, shakhu tatai tatata, tati ya lo ne mi se pshipa ro re. Preta miya she, aku preta miya ga ro sa yi siya, kimao ii manta leji ta ta re, achi ne ne akha kwen soya wuturu le go, na sen ke ya ra pshipa ye she. Aku sala bi ro, sa yi siya go pa ji ta ta re. မိုးဆိုးပြစ်လိုက်တော့ဒီတထောင်ဆိုရဲဝတ္ထုတွေကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်။တားကောင်ကတော့ပြတ်မအတွင်ဝင်လာခဲ့ပြီဖြစ်ပါတယ်။ကျွန်တော်ကတော့တန်တန်မောင်းတန်ကလုတ်ကိုအသားရလေးညှစ်ချလိုက်တယ်။ဒိန်းဆိုရဲပြန်ထန်လာရရှာပောက်ွဲတဲ့နေအတူတောစက်တကောင်ပါဝင်မြေဝုံးကဝရောင်ငတ်တရာတော့ပဝန်းကျင်ချုံနှရီကြားရမှာလမ်းပြအောင်မြင်လို့ပြန်ထွက်ပြေးကြကုန်တယ်။ကျွန်တော်ပြစ်လိုက်
Congratulations, Magobai. Woman to ye, Gombu gun and I let go, pan you swag and demon puby or pumbia like day. Jesu de Mare. Dillo Piobiane, Quile Tador, Dagon Shiao, Te Ule Labai. Tano Nabamaro, Dro Lila die. Dagon Najal Bizurane, Tanoaro Quile Lulu Nishare, Dagon Tibio, same gum today. Tano Missimitene, Timmy Light Dagaro, Sishini, Samadi, Go when a shaman, Dua Tema, Need to a Lulu Niapsabai. Hobby you. So do our gangang be a gangang, maybe? Tis a mao. Semi Menenda was Sayati de Yabia. Arilo, woman do a lepiti pialo bure. Genoa gao kayan biro. So the name be barry. Mavi, madawi. A mazi or madawi. Mazaki mam we paro me samazi pibai. Dilopta de suro, geno garo, eri samazi and naga pequa la melu demio bioma. Mati de ven a lulo nishari samazi. Kansani yashai with an azoguro. A song that people, song that the go with Tabi Yane, let him a guide at the Nago Mountain Lady. Samadi at Ugango, Totem Biane, Mountain Kalago Nitali by. Dane's read the Nathan at Do. Three sat, three nanine. Oh no, sorry, Aro, Pia Tragoni. Do not to go lonely, lie up with your team at Dragoni. Samadi at within our Kansani Yaragaro, Gilu Dwake Babi. Do ya want a ya? A gong here at Tinia Romadia deu. Woman to war a male dane, some idea one by go query. A near gong sweat up day. Do ye let him arrow, do ye tins and knee goni. Do the ye loop your amalamati, sagong elia lenye than it. Shingle query a tartsa go tidwa lupe la romati. At the palmala wabu, the shawabi, Nenero set the tie a jai. Below webs up here, digging in yamaro sakama. Your way little cool up to Domari. Sam Yemenin Dane as yet, Drape a thou die in a gacko mubioni die. Debbie May, deep your head to read him or to no more bawabo. Same gumps and me as out yet be pitan in me. Mido mebo. Mebo boily, betting pitora limity. Betting up below, a ya boy shall down limity. A man solo web your limilla. Sake a swell and loop sit down la romity. To no ruin second papa lima. Samadi leper on ye need a lo ama madi. De gelulu, no to what ama lulu. Nyao, die on him, Jenny. Now the name of Namara to noa, tong tong tie tie pian lo aya no lie. Say dear, now ti be your zinism shibabo. Nya ebioyella. Limna lie a meal to no gown yanni. On the on da sala yar umen dua, a yeshay nebula. Ten saints a yadi, down be la romadi. Aya tema guibi. Hallo round Nivadi. Diminet in a row, send you up a good one dying commentary. Lemon like any loser or genoa, Emelo Emelone, Lemon like a gow jenny. Go by Papian Yaro. Then my mother treat you never, Dimagala. Tapian Dinis a come away naggily. Oh, Bob's a bow, yah.
Nyan and Nem Yadoro Gamatiava. Women to Nores or Savi to Coo Savio Dwaraboli. Dilubiola Bianet and Noa, Dole Matuanzimo, a male Mapitano, Tabi Mele, Limian Laulon Swama Anna Miro, the Namakain to make Gaya Ome. A male Mapitan Mapia Ome, Papiano Lesoro, Women to our Limian Lia Mesu Sule Hope, Siata Masule Hope Bari. Go by ye. The daughter Namaro, I did not take Yashi de Absidia Dua. A male lights in a lunabuna salon, yea, a guni leum ya. Came a yarn misuation lips it, see at the mal lips it is or yellow magaum ya. A little guni dunk and I at duet, she could get the bugoyo my daughter dream, shall not get up there by. Dagaro, a look at Ayagaleo, Panti shoe lie shari, a yashi woman to a duet, de yeso the lout, the more she died at Tingaleo, the no below low at two miswa, pium deep de ya bamily. Erajao, go go bin ago lare dure, go ga usam la yare suro, matusa kinyarome. Joga abyo the bo a mebja tolara ba. No ma long any bino, seka nyin unit. Dajamo, bibio papa lululele sajan tauce, conce gajalo, donatima lagera. The netama gong gong pita dama hobu. Lelessa selle sajan eh? Mamma ganga a tatao de loja nevia. Go by ne go leno dagong shang up your bejawa. Dagong ye gowny, the yeri and matiale should want any. A little woman to so narrow, cut to a cubby. To get lo da dagongy of jacket the pets in a city, gong get our zawabi. See she is some mazzi or margin of jacket lamigria, bobby or sick on eye. Dabby may. Lemon line it, but then ye do so raw. Lemon line a say a lip pip and all. A may be a turn like a yarrow sick a kalili ye. A cook kissing a lemon like a young new zit the gowny, mape that a lady and she. How long as it go, pick a yard. The no garro, me the dog on go, ma, pick a majadi babu, jabber me, gowny loop your mammy. Dog on you pick a tapjabo, sick a leg only babby. Dinner by Maro Sakama, Joshua's one a wine point sat up in, cigars and me pure jarro. The no day, she got nas a lama, semazi de gown, ho deep dilo, shall ya canny. Homa, ya homa, said Zitagon. Just some of ya. Dillo Sobia nets and not the neck go down you be your lamp that day. Sagana, my she ate down with nutty lamps and beacon die. Said the yarrow tip on me yow. Bay my lay, beat her thorns and machine, no go down my jaw your can loop you on it. A raw, woman the one out of the septity, Matibia marble. Said the yarrow will wail and lay on my dee marble. A raw limb and liar. Dot dog gum are his suppe, they's in any dury. Dillo Sobia net the nanny says your lancing lady. Blue my lay. Gangasi, a qua with ashes ago, silly dying, limbing like a bed all my way towards them a shoe. A coro sets you tip over ya. I also, mommy, said the abbe, Malay, trap ye towards them a shoe to know, the some diar of mommy you do like it. Go lim a pianero. Come down a good and all, Johnny. Manton of your sanity me. Dillo so be a nay, woman do ye let here at the neck with an obian you be all, at the it's time tame me pian lady. Send am yavala, read of yammy. A woman to a jacalia like cut to twizzer. Oh, ya. Tisadi tinani, pay my bitter dwam hobu. A do not wabi over yendone, jago yai topi mebia. The lo so be a nay. And now my shed of the tongue will go sway. The no naga bitter dwari at the noarum the lomness and bulo, woman to nago commanded them dee la yai. Dwame pu be my second at the cool county when la by. Then away, Timmy Boa. Me ye down long near ten a sow gown lady. Woman do not baga a bean lady. But a mat timmy to sap the light door, sits ye a nuggle don't worry. Now does that tip the door, the jewelry trip ye worry. Be your bug with worry. A row my denotion here alone in that worry. Come yab ya. Papa lo suck with town like that room ya. Jump got it up go yay tomolo. Woman do a bit in weep and all. Do not do, bama rub them of your winning, second up teeny ye teen and in a bit like a by. Lemon line, a woman through sat down yin, cigars and me bionny down with no ayan tema, lay down be all, such it down dreaming me. Gandhi no ball. No more woman to tell doka la la drivy. Woman to a bama with you. Tenoaro, such you do, palum yaw, low like days away, Mamosu june lemon lam with him in a bure at the new zai. Manetama, a downs or shamjaro may lose some pian like by. Then never so may be your a lady.
Now the name Nago Jabdo, Nyaga Satin a Patate, a Zauma, Epsi Manu Shimja Roma, Patama Dumajomu. Demi Nyaga Satin no Shatolani in the Yaw, Totio, Niboma. Demure Tins and the Yamajonizia, Dimare, Zazia, Lesser Satio, Pia Roma, the same say to be Zabonjai. Arablo Pitaro. Don't do he in a jury. Below Pitamarum Hobau, Dotta Cayara. Omen do Yamamujune. Sadi Timio and Nagadwise or not to Kiro, Zaza Pedoma. The knowledge he said you, then a nip did like door, Matibuzo to door to Sanita. The cuckoo marvies were the Dad dots out Kayara Zobe. A mirror set or subbabia. Hold up if you hold up if you die a man is or no me or it's out days run away. Timmy's house will be a year's on the light away. Dino shamps are all ma, woman to tell got the ball body. Nyaga Mumu Jujun is no good sitting with her, Pioso Mirario raw, down by my son Pinny Barore. Bread them yashi, a good bread them yagaro, science yako by ye that tare. Most open like dots eat the towns of real with two lego nasin kayara pit by a shay. Dots and negani, then Sabina shinny, Selangam yago, abinasin tare, a dry bread them yalo, Jesu de my shay.